တင်းနန်းသားများအားလုံးမိပါပါရှင်ဆရာမကတော့ဒေါက်တာလေးလေးဖြစ်ပါတယ်ဒီနေ့မှာတင်းနန်းသားတွေအတွက်ဆရာမပို့ချပြီးမှာတော့ဝမ်းနမူနာတွေမှာကပ้าပို့တွေဘယ်လိုမျိုးရှာဖွေစစ်ဆေးမလဲဆိုတာကိုလက်တွေ့ပြုလုပ်နေတဲ့အားဖြင့်ပေါင်းဆက်ပြီးတော့ပို့ချသွားမှာဖြစ်ပါတယ်ဆိုတော့ရှိပိုင်းမှာဆရာမတို့ကပ้าကောင်ကြီးအကြောင်းကိုမိတ်ဆက်နေရအဖြစ်ဘယ်နာမှလက်တွေ့ပို့ချခဲ့တယ်နောက်တစ်ခါကျတော့ဝမ်းနမူနာစစ်ဆေးခြင်းဆိုတဲ့အခြေခံသဘောတရားလေးပို့ချခဲ့ပေါ့ဆိုတော့ဒီနေ့မှာဆရာမတို့လက်တွေ့လုပ်ဖို့အတွက်ခါကိုဒါပေါင်းဆက်ပြီးခါကျတော့ပို့ချပြီးမယ်နေသားဖြစ်ပါတယ်အင်းကြောဆရာမတို့ကမ္ဘာနိုင်ငံဒီမှာကြီးလိုက်ရအောင်เนาะကပ္ပကောင်ဝမ်းထဲမှာဝမ်းနမူနာထဲမှာကပ္ပကောင်တွေ့ရှိတဲ့ဒီတွေ့ရှိနှုန်းများတဲ့နိုင်ငံတွေอ่ะဆိုလို့ရှိရင်ဆရာမအယောင်လေးเนาะအနုအယင်အားဖြင့်ခွဲခြားထားတဲ့နေရာမှာဆရာမတို့နိုင်ငံလေးပဲဒါအယောင်ဒီအနုနဲ့အယင်ကြားပေါ့เนาะလေမွေအောင်ရှိတဲ့နေရာဆရာမပါတဲ့အတွက်ကြောင့်မလို့ဆရာမတို့နိုင်ငံဒီလေးပဲဒီကပ္ပပွင့်နဲ့ပတ်သက်ပြီးတော့ဒါဒူရက်စွာနဲ့ပြည့်ရှိရဲဆိုတဲ့နေသားလေးတစ်ခုရှိပါတယ်ဆရာမတို့နိုင်ငံလေးပို့ပြီးတော့ဆိုးတဲ့နေရာတွေရတော့ဒီဘက်ကဒီအာဖရိကနိုင်ငံတွေပေါ့เนาะအိမ်နိုင်ငံတွေပို့ပြီးတော့ဆိုးတာကိုတွေ့ရတယ်ဒီလိုမျိုးဒီမှာတော်တော်ကြီးအယောင်ကြီးတဲ့နိုင်ငံတစ်နိုင်ငံလေးပဲအာဖရိကနိုင်ငံတစ်ခုအပါအဝင်ဖြစ်တယ်ပေါ့เนาะဂျန်နဲ့ကမ္ဘာနေရာတခြားနေရာတွေကတော့အယောင်ဖြောရည်ဒီသားအာကျွန်တော်တို့လေမောရောင်မဟုတ်ဘဲနဲ့အဝါရည်ရောင်စသည်အဖြစ်အဲ့လိုနေရာလေးတွေရှိတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့ဒီနိုင်ငံရဲ့အနေအထားရတွေ့ရှိနှုန်းများတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဝမ်းထဲမှာကပ္ပဝိုးတွေစစ်ဆေးမယ်ဆိုလို့ရှိရင်ဒါအတော်များများတွေ့ရလေရှိတာကိုဒီလိုမျိုးဒီတန်တန်နဲ့ဖြစ်ပွားမှုတွေအရာကျွန်တော်တို့ကျင်းသိနိုင်ပါတယ်နော်အဲ့တော့ကျမတို့ဝမ်းနမူနာစစ်ဆေးဖို့အတွက်ကိုဒါကနမူနာစစ်ဆေးတဲ့ဟာတစ်ခုကိုဒါပြောပြထားတာပါအဲ့တော့အမြင်အားဖြင့်ကြည့်မယ်ဆိုလို့ရှိရင်ဝမ်းဒီနည်းနည်းလေးပဲပါတယ်သို့တော်ညာလည်းပဲထဲထဲမှာအနီရအသွေးရောင်လွှမ်းနေရပေါ့နော်အဲ့တော့လူနာဒီဒီမှာ10ခါပေါ့10 motions a day ဆိုတော့လူနာဒီတနေ့ကို10ခါတော့အဲဒါမျိုးဝမ်း10ခါသွားရပေါ့နော်ပါရကနည်းနည်းလေးပြောခါကြတော့တကယ်စစ်ကြည့်တဲ့ခါမှာတော့ဝမ်းမတွေ့ရပဲနဲ့တွေးနဲ့ကြည်ချွဲပဲပါရကိုတွေ့ရတယ်ပေါ့နော်ဒါကိုဆရာမတို့တခါလေးပဲသူကဟိုဟာဖြစ်တာဖော်ပြထားတယ်နောက်တစ်ခါကျတော့ထဲမှာပါဝင်တာကဆရာမတို့တွေးတွေအများကြီးပဲပါတယ်ဒါကြောင့်မလို့မြင်နေကြတဲ့ဟိုဝမ်းညာမြင်နေတဲ့ဟိုရေတောက်ညာပေါ့နော်ဒါတွေဒီတွေးတွေဖြစ်တယ်တွေးဆဲတွေဖြစ်တယ်နောက်တစ်ခါကျတော့ဆရာမတို့ WBC လို့ဟာပတ်ဆဲပေါ့နော်တွေးဖြူတွေလည်းများစွာပါဝင်တာများမှာဖြစ်တဲ့ခုဒီမှာဆိုလို့ရှိရင်တွေးနေ ਉਹ RBC တွေဒီတလုံးချင်းကြည့်တော့၎င်းအတွဲရဲ့ rule အနေနဲ့တော့၎င်းဆရာမတို့အများကြီးတွေ့ရတော့ဒီကဒီ microscope ထဲမှာမြင်ရမှာဖြစ်ပါတယ်ဆိုတော့ဒါကကျတော့ဘာနာမအဖြစ်ဒီ ground နမူနာတစ်ခုလာမယ်ဆိုလို့ရှိရင်ဘာလို့စစ်စစ်လဲဆိုရင်အခြေခံသဘောတရားလေးဖြစ်ပါတယ်အဲ့ဆစီတွေ့ရှိတဲ့အထဲထဲမှာကျမတို့ဒီတွေးနေဥတွေတွေးပြဥတွေဒါတွေကိုတေချာလေးဒီတစ်လုံးချင်းမြင်နိုင်နေပေါ့နော်အဲ့တော့ဟိုဆစီရဲ့မျိုးလုံးကျင်လာရွာလို့ရှိရင်တော့မြင်လိုက်တာလည်းအားဒါတွေကတော့ပတ်ဆဲတွေပဲပတ်ဆဲဆိုတာတကယ်တော့ WBC ပေါ့နော်တွေးပြဥတွေကျမတို့ကပတ်ဆဲဆိုပြီးခေါ်လိုက်တယ်အဲ့ဒါကတော့ပတ်ဆဲတွေပဲဒါတော့တွေးနေဥတွေပဲဆိုပြီးတော့ကြည့်လိုက်တာလည်းတန်းပြီးတော့နောက်ပိုင်းမှာမြင်နိုင်မှာဖြစ်ပါတယ်ဆိုတော့ဒါကလေးကြလို့ရှိရင်တော့စာကြည့်ကားစာမှာတော့တွေးပြူမှန်းမသိတွေးနေဦးမှန်းမသိအလုံးလုံးတွေပဲမြင်နေရတယ်ဆိုပေမဲ့အဲကြည့်တာလည်းမျိုးလုံးဟိုပါဖြစ်သွားရင်အကျင့်ရောင်ပိုင်းမြင်ရမှာပါတွေးနေဦးလေးရပြောင်ချောလေးပေါ့နော်လုံးတွေဖြစ်ပြီးခါကြတော့တွေးပြူတွေကကြတော့သူအဆုတ်ကျမတို့ဟိုပါပေါ့နော်ပေါက်ပေါက်လုံးအဆုတ်ပုံစံမျိုးပေါ့နော်အဆုတ်ဆုတ်လေးတွေဒီသူ့ရဲ့ဆဲမျက်နှာပုံမှာလို့အပေါက်ပေါက်လေးအဝါလေးပေါ့အဲဒီလိုအဆက်ပြောင်းလေးမြင်ရတာကိုဒါသတိထားလို့ရမှာဖြစ်သွားတယ်နောက်တစ်ခါကျတော့ macrophage လို့ပေါ့လေကျမတို့ဒီဟိုပါတွေးပြူဦးတွေကဆဲလ်တမျိုးပါပဲဒါလေးကိုလည်းဒီထဲမှာအများပြားစွာတွေ့နေရဖြစ်ပါတယ်အဲ့တော့ဒါလေးမြင်ရတဲ့အချက်များလာလို့ရှိရင်တော့ဒါတော်တော်ကြီးဟိုမျိုးလုံးထဲမှာ eye catch ဖြစ်သွားမယ်ပေါ့နော်တော်တော်ကြီးဒါမျိုးလုံးထဲမှာအချင်းရသွားမယ်နောက်တစ်ခါကျဒီထဲမှာ ghost ဆဲ ghost ဆိုတာတကယ်တော့တရေပေါ့နော်ဆိုတော့တခြားမမြင်ရပဲနဲ့ cell ပုံစံမျိုးနဲ့ဒါဝေဝဝဖြစ်နေတဲ့ cell ပုံစံမျိုးလေး cell ဟိုပါပေါ့လေပုံမှန်ဖန်ထားတဲ့ပုံစံမျိုးလေးတွေပဲမြင်ရတယ်ဒါတွေက cell မဟုတ်ဘဲနဲ့ဒါသူ့ရဲ့ဒီ one ထဲမှာပါလာတဲ့ကြည်ချွဲတွေအညစ်အကြေးတွေဒါလည်းဖြစ်တယ်ပေါ့နော်โอเค
ဆိုတော့ဒါကကျတော့ကျွန်မ microscope အောက်မှာမြင်ရမယ်ဆိုလို့ရှိရင်အဲအနေထားလေးတွေကိုကျွန်မတို့ဘာမှ stain မဆိုးဘဲနဲ့မဆိုးစေးမှမတင်ဘဲနဲ့ဒီတိုင်းကြည့်လိုက်တဲ့အခါမှာ wet mark ကြည့်လိုက်တဲ့အခါမှာမြင်ရတဲ့အနေထားဖြစ်ပါတယ်အဲ့တော့ကျမတို့ဗားရီစစ်ဆေးကြတာလေဝိုင်းနမူနာရဲ့မှာပတ်ဆဲရှိလားမရှိလားကျမတို့စစ်တယ်အပီသီရီယယ်ဆဲလ်စစ်တယ်ဗဂျီတေဘယ်ဆဲလ်စစ်တယ်စတားချ်နောက်တစ်ခါကျတော့ fat RBC စစ်ကြတယ်နောက်အိုဗာနဲ့အိုဗာဆစ်နဲ့ကျမတို့တခြားသော true white တွေပါမယ်ဆိုလို့ရှိရင်စစ်ဆေးလို့ရတာပေါ့နော်ဆိုတော့ကျမရေဒါရီယာဗားရီလေးဆိုရင်ပုံမှန်အားဖြင့်ကျမတို့ဒီအပီသီရီယယ်ဆဲလ်စ်တွေဗဂျီတေဘယ်ဆဲလ်စ်တွေစတားချ်တွေဒီအနည်းငယ်လောက်တော့ဝိုင်းထဲမှာပါတယ်ဒါပုံမှန်ပဲသို့တော်ညာလည်းပဲဒီယောဂဖြစ်လာတဲ့အနေအားဆိုလို့ရှိရင်တော့ပတ်ဆဲဆိုခေါ်တဲ့ကျွန်တော် WBC တွေဟာတလုံးတလေလောက်ထက်ကိုအများကြီးဖြစ်လာမယ်အပီသီရီယယ်ဆဲလ်စ်တွေများစွာရှိလာမယ်ဆိုလို့ရှိရင်ကျမတို့ယောဂဖြစ်တဲ့အနေအားကိုပြောပြတာဖြစ်ပြီးတော့ vegetable cells ဆိုတာမျိုးကလည်းပုံမှန်အားဖြင့်အစားအသောက်ထဲကနေပြီးတော့ကျမတို့ကြည်ညက်အစာချေလမ်းကြောင်းကနေပြီးတော့ဒါချေပြီးတော့ဒီအကြံတွေပေါ့နော်ဝမ်းကြံတွေအနေနဲ့ကျမ vegetable cells ဆိုပြီးနာမည်တက်လိုက်တယ်ဆိုတော့ဒါတွေကအများကြီးပါလာမယ်ဆိုလို့ရှင်တော့ကျမတို့တခြားသောဝမ်းယောဂါတွေကိုကျမစဉ်းစားရမယ်ပေါ့နော် diarrhea လို့ခေါ်တဲ့ဒီဝမ်းသွားတဲ့အနေအထားတစ်ခုကြောင့်ပါလေကြည်ညက်ဖို့အတွက်ကိုလိုအပ်တဲ့ဒါမျိုးမရှိတော့ဘဲနဲ့ဝမ်းထဲမှာမြောက်များစွာနဲ့ဒီချေမကျင်းရတဲ့အစားအစာတွေအများကြီးပါလာတယ်ပေါ့နော်ဒိုနီလာအမစ်စတာစီဆိုတာလည်းအဲ့လိုပါပဲနောက်တစ်ခါကျတော့ fat ပေါ့နော်ဝမ်းထဲမှာအဆီတွေလည်းပဲဒါလေးကြီးပါလာတတ်တယ်ဒီကတော့အဲ့လို fat တွေပါလာမယ်ဆိုလို့ရှင်တော့တကယ်တမ်းကျွန်မတို့ဒီတကယ်တမ်းကျွန်မတို့ရှာဖွေတဲ့ cell တွေနဲ့မှားပြင်းပြီးတော့ပေါ်ပြမမီတဲ့ပုံပဲလိုရဲပေါ့နော် fat တွေဆိုရင်ကျွန်မတို့ဒါလေးကြီးဒီ cell fat အလုံးသေးတယ်ဆိုလို့ရှင်ကျွန်မ RBC လေးနဲ့မှားတတ်တယ်ဒါလေးကြီးလို့ရှင် fat cell တွေရှိရဲဆိုလို့ရှင်လည်းပဲတခြားသောဒီ stroma virus တို့ over တို့ cyst တို့ဒါမျိုးတွေလည်းပဲကျွန်မတို့မှားတယ်ပါတယ်ဒါကြောင့်ကျွန်မတို့ဒီပါတယ်ဆိုလို့ရှင်လည်းဒါဒီယောဂါဒါဒီယောဂါမဟုတ်ဘူး normal ပဲဆိုတဲ့ဟာလေးကိုလည်းပဲ Google ပြန်ပြတည်ထားဖို့လိုပါတယ်နောက်တစ်ခါကျကျွန်မတို့တကယ်တမ်းရှာမယ်ယောဂါဖြစ်တဲ့ over ပေါ့နော်ဒါကောင်တုတ်ကောင်ကြီးရဲ့ over ဥတွေနောက်တစ်ခါကျတော့သားလောင်းကြီး over cyst တွေနောက်တစ်ခါကျ true for white တွေပေါ့ဒါတွေကကျွန်မတို့တကယ်စစ်ဆေးရမယ်နေထားတွေဖြစ်ပါတယ်ဆိုတော့ဒါတွေပါခြင်းမပါခြင်းကိုလည်းပဲကျွန်မတို့ report လုပ်တဲ့အခါမှာဖော်ပြပေးရမှာဖြစ်ပါတယ်ဟုတ်ပါပြီဒီမှာဆိုလို့ရှင်တော့ကျွန်မတို့ကပားဖို့တွေးရှိရဲ့နီးနှစ်မျိုးကိုဒီမှာသေုပ်ပေါ်ကြာမှာဖြစ်ပါတယ်ဒီကနေ့တော့ကျွန်မတို့ကပားဖို့တွေးရှိဖို့အတွက်ကနီလန်3နေရှိပါတယ်သို့တော့ဒီထဲမှာတော့နှစ်ခုပဲဖော်ပြမှာဖြစ်ပါတယ်ဆိုတော့ပထမတနည်းကတော့ကျွန်မတို့ဒီ format editor ပေါ့နော်နီလန်ဖြစ်တယ်သူကကြတော့ဟိုနီလန်ဖြစ်တာကျွန်မတို့ကနာမည်တက်လိုက်တယ်ပြည့်ရဆိုရင်လောက်ရတာတော့တော်တော်လေးလွယ်ပါတယ်ဒီကတော့ဒီကျမတို့ဇီလိုင်းကိုယူမယ်ပေါ့နော်ဇီလိုင်းယူတဲ့ခါကျတော့ကျမတို့တကယ်စစ်ဆေးမဲ့ဝမ်းပေါ့နော်လူနာရဲ့ဝမ်းနဲ့မူနာနဲ့ကျမတို့ရောပွေလိုက်တယ်ပြီးတော့ခါကျတော့ဒါကိုဒီဟိုတခြားကျမတို့ fixation ဖြစ်တဲ့ဒီ ether နဲ့ရောပြီးတော့ခါကျတော့ကျမတို့ဟာဖြစ်လိုက်တယ်ပေါ့ပွေလိုက်တယ်ပြီးတော့ခါကျတော့မှ sedimentation လုပ်ဖို့အတွက်ကို centrifuge လုပ်လိုက်တယ်ဆိုလို့ရှိရင်ဒါဒီ sedimentation technique ပြီးသွားပြီပေါ့ရဲစကားပါလဲဆိုရင်ကျမတို့ဒီဝမ်းထဲမှာပါတဲ့အဲဟိုဟာတွေပေါ့နော်ကိုစီဂျင်နဲ့ဒီ cyst တို့ဟိုနောက်တစ်ခါကျ over တို့ပေါ့နော်ဒါလေးလေးရကြတော့တိတ်ပြီးတော့နည်းနေမယ်ဆိုလို့ရှိရင်ဒီလိုမျိုးအနေနှစ်ကြောင်လုံးလိုက်ခြင်းအပြင်ပုံပေါ်ပြီးတော့ဒီအနေနှစ်ကနေပြီးတော့တွေးရှိနိုင်ရင် chance ပိုများတဲ့အတွက်ကြောင့်မလို့ဒီလိုကျမတို့ဒီ set review နဲ့လှည့်ပြီးတော့အနေနှစ်လုပ်ဖို့အတွက်ကဒါစစ်ဆေးရဲ့အနည်းဖြစ်တယ်ပေါ့နော်အဲ့တော့လိုအပ်တဲ့ဒီတခြားဒီဟိုပါပေါ့နော်လိုအပ်တဲ့ ether တို့နောက်တစ်ခါကျတော့ဒီ formula စီလိုင်းတို့ဒါတွေကကျတော့ဒါဟိုထပ်မှန်ပြီးတော့ဒါလိုအပ်တဲ့အနေအထားလေးပေါ့နော်ဟုတ်ပြီသူကကျတော့ဒီမျိုးsedimentation လုပ်လို့ရအောင်လို့ sedimentation တကယ်တော့အနေနှိမ့်ချတာပေါ့နော်ဆိုတော့အနေနှိမ့်ချနိုင်ဖို့ရဲ့အတွက်ကိုကျွန်တော်ရှေ့ရက်ကလိုက်ချမှာပို့ချခဲ့သလိုပဲသူကအနေနှိမ့်ရအောင်အရင်ဆုံးလုပ်လိုက်တယ်ပေါ့နော်အဲ့တော့လွယ်ပါတယ် test tube တစ်ခုရနေတကူကျွန်တော်တို့ကဒီ filter လေးခံပြီးတော့ခါကျတော့လောင်းထည့်လိုက်လို့ရှိရင်ကျွန်တော်တို့ကအနေနှိမ့်လုပ်ဖို့အတွက်ကိုဒါဟိုပါပေါ့အထဲထဲရနေပြီးတော့အညစ်ကြေးတွေအကုန်လုံးပါမပါတဲ့နဲ့ဒီအညစ်ကြေးအကုန်လုံးဒီ filter ပေါ်မှာကျန်နေခဲ့ပြီခါကြတော့ကိုရီးယားစစ်ဆေးခြင်းနဲ့စတူဒင့်မှာပါမဲ့ဒီ ovary နောက်တစ်ခါကျတော့ x data တွေကိုအောက်ကအနေကျသွားမဲ့ဟာတွေကနေပြီးတော့အလွယ်တကူပို့ပြီးတော့စစ်ဆေးလို့ရမယ်ပေါ့မဟုတ်ရင်ခုနကဆရာမတို့ပြောခဲ့တယ်တကယ်တမ်းစားတောက်ကျွမ်းကျန်လေးနဲ့ပါလာတဲ့ဟာတွေနဲ့ရောပြီးတော့ခါကျတော့ဖော်ပြမိမှာဆိုးတဲ့အတွက်ကြောင့်လို့ဖြစ်ပါတယ်အဲ့တော့ပြီးတော့အဲ့လိုမျိုးဟိုဟာဖြစ်တော့ခါကျတော့မနောက်ဆုံးမှာဆရာမတို့ကအီတာကိုထည့်လိုက်မျိုးပေါ့နော်ဒီတော့ခါကြတော့ဒီဒီတာနဲ့အဲဒီအယောပေါ့နော်ခုနကလောက်ထားရဲ့ပြပဲလောက်ထားရဲ့အယောကိုတိချလေးတမအောင်မှွေလိုက်မယ်ပေါ့
ပြီးသွားလို့ရှိရင်ကျွန်မ survey view ထဲမှာလည်မယ်နံပါတ်နဲ့လည်မယ်အဲ့တော့ RPM က2000 RPM နဲ့ကျွန်တော်တို့ကဖြစ်လိုက်မှာပေါ့နော်လည်လိုက်မယ်ဒီတိုင်းတော့ကျွန်တော်တို့အပေါ်ကအရေးကြီးကိုစုပ်ထုတ်လိုက်မယ်ပြီးတော့အဲ့ဒါသွင်ပစ်မယ်ပေါ့အဲ့တော့အောက်မှာကျွန်တော်တို့ရဲ့စစ်စည်းစင်နဲ့အနေနဲ့ပေါ့နော် sediment ပေါ့အဲ sediment နေရာနေပြီးကျွန်တော်တို့အာ6ရေတစ်စက်သုံးပေါင်း20လောက်ကိုယူမယ် glass light ပေါ့တင်မယ်ပြီးကာဝါစလေးအုပ်ပြီးခါကျတော့ကျွန်တော်တို့တန်းပြီးတော့ကြည့်လို့ရပြီပေါ့ဒါဆိုရင်ကျွန်တော်တို့ဒီ student မှာကဘာပူးကောင်တွေရဲ့အပေါ်ကဥတွေပေါ့နော်အဓိကကတော့ဒီ health mix ရဲ့ x တွေကိုကြည့်ကြတဲ့အတွက်ကြောင့်လို့ဖြစ်ပါတယ်ဆိုတော့ဒီနေ့ကကျွန်တော် floatation tag နေပါဆိုတော့ဒါနဲ့ပတ်သက်ပြီးတော့ရှေ့ရက်ကလေးပဲကျွန်မနည်းနည်းပြောခဲ့ပါတယ်အဲ့တော့ test tube ရနေပြီးကျွန်မတို့အဲထုတ်ကန်တိုင်းပေါ့နော်ဒီ stool sample နဲ့ရောဝတ်အတွက်ကိုဒါရေပေါ့လေအာရေပေါ့ရေကတော့နည်းနည်းလေးဟိုကအေးရမှာမဟုတ်ပဲねသူကတော့ loop one water ပေါ့ဒီက loop one water ဆိုတာဒါစက်သိန်းတွေးရေကိုပြောတာပါအဲ့ရေနဲ့ရေတန်းစီစီနဲ့ခုနကကျွန်မတို့အဲလူနာရဲ့ဝမ်းနမူနာရဲ့အနည်းငယ်လေးပြောပဲပေါ့နော်ပြီးတော့လို့ရှိရင်သူ့ကိုလည်းပဲအဲ့လိုမျိုးစစ်တဲ့ filter လေးနဲ့စစ်ချလိုက်မယ်ပြီးတော့အောက်ကကျလာတဲ့အရေကနေပြီးခါကျတော့ကျွန်မတို့တကယ်ဟိုပါပေါ့စစ်စေးမဲ့ဒီစင်ဆာပိတ်လိုမျိုးကိုကျွန်မတို့ထည့်မယ်ပေါ့ပြီးတော့ကျွန်မတို့ခုနအတိုင်းပဲ sample view ရဲ့လှည့်မယ်အာဒီခါကျတော့10မိနစ်လှည့်မယ်2500 RPM နဲ့10မိနစ်လှည့်လိုက်မယ်ပေါ့နော်ထုံးစံတိုင်းပဲအပေါ်ကနေပြီးတော့အရေးကြီးကုန်ဆမတို့သွင်ပြစ်မယ်အောက်ကနေကြလာမယ်ပေါ့နော်ပြောခါကျအဲရဲကိုဆမတို့ရေထည့်မယ်ပေါ့နော်ပေါင်းခံရေး distilled water ကိုထည့်မယ်ပြီးတော့အဲ့ဒါတိကျလေအဲတမမြတာဝင်မယ်ပေါ့ပြီးတော့ခုနကလိုပဲအနေအာဆန်ရီဗျူးလဲလိုက်အနေကိုသွန်လိုက်ပြီးတော့အကြောင်းနောက်တစ်ခါထပ်ပြီးတော့ distilled water ထည့်လိုက်ဟိုဆန်ရီဗျူးလဲလိုက်အရေးကိုသွန်လိုက်လုပ်မယ်ပြီးတော့နောက်ဆုံးကြတော့ကျွန်မတို့ဒီစင်ဆာဘေးကိုထည့်မယ်ပေါ့နော်စင်ဆာဘေးထည့်ရချင်းရည်ရွယ်ချက်ကကြတော့ကျွန်မတို့ဒီတေချာမြင်ရစေဖို့ပေါ့နော်တကယ် floatation တေချာအပေါ်ပေါ်လာစေဖို့ရန်အတွက်ကိုကျွန်တော်ထည့်လိုက်တဲ့ပစ္စည်းဖြစ်တယ်ပေါ့အပေါ်ပေါ်လာမြင်ကျွန်မတို့ဒီ X ray ကိုဒီ tube cell ဒီ test tube ရဲ့အပေါ်မှာဘောလုံးပေါ်လာမယ်ဆိုလို့ရှင်ပို့ပြီးတော့ဒီ X ray ကိုတေချာမြင်ရမှာဖြစ်တယ်ပေါ့နော်ဆိုတော့စင်ဆာဘေးကိုကျွန်မတို့ဒီ test tube ရဲ့ဒီအဝါအထိပေါ့အပြည့်ပေါ့နော်ရအောင်ထည့်လိုက်မယ်ပြီးတော့ခါကျတော့ဆရာမတော့တစ်ခါထပ်ပြီးတော့ sample view ထပ်လဲမယ်ပေါ့အဲ့တော့ဆရာမဒီတစ်ခါကကျတော့ तू ကလှည့်တဲ့ပုံစံကျတော့ဒါနှစ်ဆင့်ဖြစ်သွားမယ်ပေါ့နော် sample view လဲတဲ့ပုံစံနှစ်ဆင့်ဖြစ်သွားမယ်ပထမတစ်ဆင့်ကျတော့ဒီစားဆရာမတို့အနေနဲ့ရအောင် तू ကလုပ်တဲ့ကိစ္စအနေနဲ့နောက်တစ်ဆင့်ကျတော့ဆရာမတို့စင်ဆာပေးထည့်ပြီးတော့ခါကျတော့မှာနောက်တဲ့တစ်ခါထပ်ပြီးတော့ဟိုဟာဖြစ်တဲ့ကိစ္စပေါ့အဲ့တော့ထွက်လာတဲ့အရေးကိုကျတော့ဆရာမတွန်းတော့ပဲနဲ့တန်းပြီးတော့ခါကျတော့သူ့ရဲ့အရေးကြီးပေါ့အပေါ်ကဒီအပေါ်ဆုံးမှာပေါ်လာတဲ့ဘောလုံးပေါ်လာတဲ့မျက်နှာပြင်ပေါ့ဒီရဲ့မျက်နှာပြင်ပေါ်ကနေပြီးတော့တကယ်လို့ X တွေရှိနေမယ်ဆိုလို့ရှင်တန်းမြို့သားလေးကိုဝါယာလူလေးနဲ့ယူပြီးခါကြတော့တန်းကြည့်အောင်မယ်ပေါ့ဆိုတော့ဒါလို့ဒီဥစ္စာကကြတော့ floatation method ကကြတော့ဘယ်လိုခေါ်မလဲဆိုရင်ဟို X တွေရှိတယ်ဆိုလို့ရှင်ဘောလုံးပေါ်ပြီးတော့ခါကြတော့ကြည့်ရတာလွယ်စေအနေထားတစ်မျိုးဖြစ်တယ်သူကပူကောင်းတယ်လို့ပြောတယ်ပေါ့တကယ်တော့ခုနကဝါ sediment management technique ကိုလည်းသုံးရဆိုမယ်လို့လည်းပဲစင်ဆာပေးတာတကယ်လို့ရှိရမယ်ဆိုလို့ရှိရင်စင်ဆာပေးထည့်ပြီးတော့ဒီဘောလုံးပေါ်စီစဉ်နေရာအပြင် X တွေကြီးရတဲ့အနေထားကပို့ပြီးတော့လွယ်ကူတယ်တကယ်လို့ဟို X နည်းနည်းပဲရှိခဲ့မယ်ဆိုလို့ရှိရင်ဥရေတန်ဟိုဟာနည်းနည်းပဲရှိခဲ့မယ်ဆိုလို့ရှိရင်တော့ကြီးရတာပို့ပြီးတော့လွယ်ဟိုဟာဖြစ်တယ်ပေါ့ဟိုဖမ်းပြီးဖမ်းပို့ပြီးတော့ရောဂါဖမ်းမိနိုင်တယ်ဆိုတဲ့အနေထားပေါ့နော်ဆိုတော့ sediment management technique မကောင်းလားဆိုတာလည်းမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့တကယ်လည်းလိုအပ်တဲ့အနေထားရဖို့ဆိုလို့ရှင်เนาะ floatation method ကိုတော့ပို့ပြီးတော့သုံးကြရပါเนาะအဲနောက်ထပ်တစ်မျိုးကျတော့ဆရာမဒီထဲမှာတော့ပုံမပြထားပါဘူးသူဒီလည်းပဲအဲ့လိုမျိုးဟိုဟာပေါ့ floatation method ကိုအခြေခံထားတဲ့ဟာဖြစ်တဲ့အတွက်ကြောင့်မလို့သိပြီးတော့ဒါမကွာပါဘူးโอเคပါเนาะဆရာတို့ဒီနေ့လက်တွေ့မှာဆိုလို့ရှင်เนาะနီလန်းလုံးနဲ့နီလန်းတစ်ခုလုံးနဲ့စစ်ဆေးမဲ့ဆိုလို့ရှင်စစ်ဆေးလို့ရပါတယ်တကယ်လို့ပေါ့เนาะဒီမှာပါတဲ့ဒီ chemical တွေကိုကိုယ်အနေနဲ့ကိုယ့်ရဲ့ဒေတာမှာမရှိခဲ့ဘူးဆိုလို့ရှင်လည်းပဲရိုးတနေဆရာတို့ wet mouth ကြည့်ပြီးတော့ခါကြတော့လည်းပဲရှေ့ရက်ကဆရာတို့ပြောခဲ့သလိုပေါ့เนาะရှေ့ရက်ကဒီ microscope နဲ့ကြည့်တဲ့အနေထားကို practical ပြသွားတဲ့အနေထားပုံစံမျိုးလေးပဲဆရာမလို့စစ်လို့ရပါတယ်ဒီနေ့ဟာကျတော့ပို့ပြီးတော့ကျွန်တော်တို့အသေးစိတ်ကြားတယ်နောက်တစ်ခါတွေ့တဲ့အနေထားပေါ်မူတည်ပြီးတော့ဒါတခြားသောဒီအညစ်အကြေးတွေအမုံမွားတွေဒါမှားပြင်းပြီးတော့ဖော်ပြမိနိုင်တဲ့ဟာမျိုးတွေရှိမယ်ဆိုလို့ရှင်တော့ဒီလိုမျိုးstool ကိုတခြားပို့ပြီးတော့ကြည်လင်ပြီးတော့မြင်ရစီတဲ့ဒီနီလန်းနေနဲ့လည်းပဲအသုံးပြုရစစ်ဆေးလို့ရတယ်ဆိုတာကိုဆရာမဗီဒီယိုလေးနဲ့တကွာဒါပဲပို့ချပေးတာ
ကျွန်တော်တို့စစ်စည်းနည်းအားဖြင့်အဲခုနကပြောရင်မတ်တပ်ကိုပြောတာမဟုတ်ဘဲနဲ့ကျွန်တော်တို့ဒီဘယ်လိုပုံစံမျိုးနဲ့စစ်စည်းမလဲ Microsoft ကဘယ်လိုပုံစံမျိုးနဲ့ကြည့်မလဲဆိုတဲ့ဟာပြောတာဖြစ်ပါတယ်။ဒါတရိုက်ဆံမှာတော့ Word Mount လို့ပြီးတော့ Power Slide အုပ်ပြီးတော့ Microsoft မှာတန်းကြည့်လို့ရတယ်လို့ Iron Source ကိုသုံးပြီးတော့လည်းဆံမှာတို့စစ်ကြည့်လို့ရပါတယ်။ဆိုတော့ Iron Source ဘယ်လိုဆိုးလဲဆိုတာမနေ့ကဆံမှာတို့ရှေ့ရက်ကတော့ဆံမှာတို့ပူချရလိုက်စားရမှာပို့ပြခဲ့ပြီးဖြစ်ပါတယ်။ဆိုတော့နီလန်းအဖြစ်တော့အရန်ရိုးရှင်းပါတယ်။ဒီနီလန်းလည်းရှိပါတယ်။အဲ့တော့ကျွန်တော်တို့ဒါကကြတဲ့ word mark မှာများတဲ့အနေထားပါကြည်လင်ပြီးတော့ဟာကြတော့ဒါထဲထဲမှာကျွန်တော်ပါဝင်တဲ့အနေထားကိုတော့အကုန်လုံးတော့မမြင်ရဘူးထဲထဲမှာဒီတန်ကောင်းလေးဥကောင်းတန်ဥတွေပါမယ်ဆိုလို့ရှိရင်တော့ဒါမြင်ရတဲ့ဆွဲအနေထားပေါ့နော်ဒါပေမဲ့ဒီပုံလေးကတော်တော်လှပါတယ်လှတယ်ဆိုတာကအထဲထဲမှာကျွန်တော်ပါဝင်တဲ့ဒီအညစ်ကြေးပါညာဥဒါ filter လုပ်ထားတဲ့အနေထားစစ်ထုတ်ထားတဲ့အနေထားဖြစ်ပြီးတော့ဟာကြတော့ပို့ပြီးတော့ကြည့်ရတာရှင်းလင်းနေနောက်တစ်ခါကျ Microsoft ကနေဓာတ်ပုံရိုက်ထားတဲ့ကိစ္စဓာတ်ပုံရိုက်ထားတဲ့အနေထားလေးတော်တော်လေးဒါ quality ကောင်းတဲ့အတွက်ကြောင့်ဒီမှာမြင်ရတဲ့ဒီ X ရာဆိုလို့ရှိရင်ဒါတော်တော်လေးကိုဒါကြည်လင်နဲ့မြင်ရတယ်ပေါ့နော်ဒါ word mark မှာဘာမှစူးစိမတင်ထားပါဘူးဒီတိုင်းပဲကျွန်တော်တင်ပြီးတော့ဖလင်များပေါ်မှာဖန်များပေါ်မှာတင်မယ် cover slip up ပြီးတော့ကြည်ထားတာဖြစ်ပါအဲ့တော့ဒါဒီလည်းပဲဆံမတော့ word mount ဖြစ်ပါတယ်စိုးစိမစိုးဘဲနဲ့ဒါ Microsoft မှာတန်းပြီးတော့တင်ကြည့်လိုက်မယ်ဆိုလို့ရှိရင်အကောင့်ပါမယ်ဆိုတော့ဒီလိုပုံစံမျိုးနဲ့ရှင်းရှင်းလင်းလင်းမြင်ရမှာဖြစ်ပါတယ်အဲ့တော့ဘေးမှာဆိုလို့ရှိရင်တော့ဒါကသူ့ရဲ့ထဲမှာပါဝင်တဲ့ cell တွေတော့မြင်ရတာဖြစ်ပြီးတော့ထင်ရှားတော့ဒီထဲမှာမတွေ့ရဘူးထင်ရှားတော့တွေ့ရတာတော့ဒီမှာအကောင့်လေးပဲဒီကဘာကောင့်လေးပေါ့နော် Wednesday အဲ့တော့ word mount မှာရှင်းဆံမတော့ဒီမျိုးမြင်ရပါတယ်အဲ့တော့ဒီဘက်ဘေးကဒါဒီဘက်ဘေးကဆိုတာယောဂပေါ့နော်ယောဂကြောင့်ဖြစ်တဲ့ဒါရဲ့ဥတွေပေါ့အဲ့ဒီဘက်ဘေးကကျတော့ဆံမတို့ဟိုဟာပေါ့အသေးစားကိုယ်ကပြပြမမြင်ရဘူးဒီမှာဆိုလို့ရှင်ဒါကဟိုဘာကောင်းမှမဟုတ်ဘူးအကောင်လေးမဟုတ်ဘူးရိုတနေအစီလုံးတို့လေဘူးပေါင်းတို့ဒါလေးဖြစ်တယ်ပေါ့နော်ဒီလိုဟာဒီစဘာမှမထင်ရှားဘူးဒါပေမဲ့ဒီဘက်ဒီကောင်ဆိုလို့ရှင်တော့ဒါကဟိုမသေးကွဲဘူးပေါ့နော် word mouse ဆိုတော့ခါကျတော့ထဲထဲမှာပါဝင်တဲ့ nucleus လားလေခိုနေရလားထဲထဲမှာ air bubble ကြောင့်လေခိုနေရလားဆိုတော့မထင်ရှားဘူးဒါကြောင့်ကျွန်တော်တို့ဒီ word mouse ရဲ့အနေအထား quality ကောင်းရင်ကောင်းသလိုကျွန်တော်တို့ဒီချာလေးမြင်ရဖို့အတွက်ဟိုဟာဖြစ်တယ်ပေါ့နော်ခက်ခဲလေးရှိတယ် quality မကောင်းဘူး stain ဒီချာဟိုပေါ့လေဟိုဟာမဖြစ်ဘူးဆိုလို့ရှင်ကျတော့ဘယ်လိုပေါ့လဲဒါ interpret လုပ်ရတာတော့ခက်ခဲနေတာရှိပါဒါကြောင့်မလို့ဟိုဆရာမတို့ခုနကပြောခဲ့သလိုပဲ stew ကိုနီလန်မျိုးမျိုးနဲ့ဝမ်းနမူနာရရနေပြီးတော့သူနဲ့မာပြင်းပြီးတော့ရောပါလာနေတဲ့တခြားသောဝမ်းနေရဆုံးဖြစ်တဲ့ညစ်ကြေးတွေနဲ့တေချာခွဲခြားပြီးတော့ခါကြတော့စစ်စည်းနိုင်ဖို့အတွက်တော်တော်ရေးကြည့်ပါမဟုတ်လို့ရှင်ကျွန်တော်တို့ကြည့်တဲ့ဟာတွေအကုန်လုံးမှားကုန်မယ်ပြီးတော့ခါကြတော့ဒီမြင်ရတဲ့အနေအထားတွေကကြတော့စိုးစည်းရိုးရိုးရဲနဲ့စိုးစည်းမှာဘာမှစိုးစည်းမထုတ်စိုးထားတဲ့ဟာတော့မှလွန်မားနေတယ်ဆိုလို့ရှင်စိုးစည်းတာတင်လိုက်ပြီဆိုလို့ရှင်တချို့ဟာတွေဆိုလို့ရှင်စာရေရမှဒီစာမမြင်ရတာစိုးစည်းတင်တော့ဟာကြပုံစိုးရတယ်ပေါ့ဟုတ်တယ်လို့မဟုတ်တယ်လို့ဖြစ်သွားပြီခါကြတော့စစ်စည်းရဲ့လိုပုံပုံပြီးတော့ရှုပ်ထွေးစေပါတယ်ဆိုတော့ဒီဘက်မှာမြင်ရတဲ့ဟာကတော့ဒီစာရှင်းလင်းနေတာဒီကျွန်တော်တို့ဒီဟိုပေါ့ကဘာပိုးကောင်ကြီးရဲ့ဥတွေဖြစ်ပါတယ်โอเคแล้วถ้า word mark ปะจินน่ะဖြစ်ပါတယ်แล้วถ้าจะเราจะมา word mark มาပါတယ် word mark มาจะ Microsoft ရဲ့color จ้ามูจ้า color เนเนလေးวาวาเนี่ยขญูญูเล็กขึ้นเนี่ยป่ะเนาะ Microsoft ก็ติดပြီးတော့ဟိုอ่ะမဖြစ်တော့ခါကျတော့ဒီစားမကြည်လင်တော့ခါကျတော့လीဆိုတော့ဒါကကျတော့ strangleides လို့ပေါ်ရတဲ့ကပားကောင်ပေါ့เนาะသူ့ကိုဒီမှာအကောင်လိုက်ဒါဝါးထဲမှာညင်ရပါတယ်ဒီ stool ထဲမှာညင်ရပါတယ် Okay แล้วဒီမှာဆိုဆရာမတို့ဒီအရေးကြီးရဲ့ဒီယောဂပေါ့เนาะ e histolytic ကို endomyba histolytic လို့ခေါ်တယ်ဆရာမတို့ဝမ်ယောဂပို့ပေါ့เนาะဆရာမတို့ဒါကိုအဓိကထားပြီးတော့ရှာဖွေရဖို့ရှိပါတယ်ဆိုတော့ဒါ word mount နဲ့ဒီ iron စိုးစိနှစ်ခုရှင်ပြီးတော့ခါကျတော့ပြထားတာဖြစ်ပါတယ်အဲ့တော့ဒီဘက်ဘေးမှာရှင်ပြီးတော့ပြထားတာဒီဘာမှမလုပ်ရသေးဘူး word mount ဖြစ်ပါတယ်အဲ့တော့ဒီထဲမှာတော့ကျွန်တော်တို့ဟုတ်ပြီဒီ sys ပုံစံမျိုးပေါ့နော်ဒီ over egg လို့ယူဆရတဲ့ဒီယောဂတစ်ခုကိုကျွန်တော်တို့တွေ့နေရပြီပေါ့နော်ဒီထဲမှာမြင်ရတဲ့ဒီ nucleus လို့ပါလို့လို့ဟာလေးရတယ်တိတ်ပြီးတော့မထင်ရှားဘူးပေါ့နော်ဒါပေမဲ့လည်းပဲတော်တော်တူနေတယ်ပေါ့ဆိုတော့ဒါလေးဆံမတို့ပါလုံးလိုက်တယ်ဆိုတော့ခါကျတော့ iron စိုးစိနေဒီဘက်မှာတင်ကြည့်လိုက်တဲ့အခါမှာသူ့ထဲမှာဟိုဟာဖြစ်တဲ့ဒီ chromatoid body လေးနဲ့တကွာ nucleus လေးတွေပါဆံမတို့ကတိချာမြင်ရတဲ့ဟာဒေတာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ခါကျတော့ဒါစိုးစိစိုးမစိုးမီနဲ့စိုးပြီးတဲ့အခါမှာပို့ပြီးတော့တင်းတင်းကြပ်ကြပ်မြင်ရတဲ့ဆိုတော့ဟာဆံမပြချင်းနေနောက်တစ်ခါကျတော့အစကတည်းက word mark ဝါးတွေကဆံမတို့တိတိကျကျကိုယ်ပဲပြပြဒီဟိုတခြားသောဟိုယောဂမဟုတ်တဲ့ဟာတွေနဲ့ဟိုခွဲခွဲပြပြလေးကြီးတက်ဖို့လည်းပဲတော်တော်လိုပါတယ်အဲ့တော့ဒီယောဂမန်းသိပြီး sis မန်းသိပြီးဟိုဘာမန်းသိပြီးသိတော့ခါကျတော့မှသာလေဆက်ပြီးတော့ဟိုအသေးစိတ်ထပ်ဆက်လက်ပြီးတော့ယောဂရှာဖွေလို့ရမှာဖြစ်တယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီမာရွင်းပြီးတော့ဖော်ပြနိုင်တဲ့ဟာတွေကိုလည်းပဲတိတိကျကျလေးနှလုံးကနေပြီးတော့ချက်ထားဖို့လိုပါတယ်
အရင်မှာအရင်မောင်းနေဆိုလို့ရှိရင်မြင်ရတဲ့အနေထားတွေဖြစ်ပါတယ်အရင်မောင်းနေဆိုပို့ပြီးတော့တရားဒါအကောင်ဆိုလို့ရှိရင်အကောင်လည်းတရားမြင်ရပြီဒီထဲမှာပါတဲ့ဆံမတို့ကာဗာတွေရောအထဲကဒီဟိုသူ့ရဲ့ body တွေပါတရားမြင်ရတယ်ဒီမှာဆိုလို့ရှိရင်စစ်ဆိုလို့ရှိရင်လည်းအဲ့လိုပဲပေါ့နော်ဒီထဲကအပြင်ကအကအထဲကဒီစစ်ရဲ့ဒီဟိုပါပေါ့အတွင်းနဲ့အတွင်းပစ္စည်းပေါ့နော်ဒါတွေတရားမြင်ရပြီဒီမှာဆိုလည်းဒီလိုပဲဒီမှာဆိုရင်ဆံမတို့ကဒီစစ်ရဲ့အနေထားကိုပါတရားမြင်ရတာပေါ့နော်ဒါကဘာလဲဆိုလို့ရှိရင်ကိုယ့်ရဲ့ဒီစစ်စည်းရဲ့အဆောင်မှာဘယ်လောက်ထိအညစ်အကြေးကင်းစင်နေတခြားသောမလိုအပ်တဲ့အညစ်အကြေးကင်းစင်နေဆိုတာရေနောက်တစ်ခါကျကိုယ်စင်ရဲ့ quality ရေဘယ်လောက်ကောင်းလဲကိုယ့်ရဲ့သုံးကိုသုံးတဲ့ဒီ slide ပြားရေတန့်ရှင်းမှုပေါ့နော်တန့်ရှင်းမှုတန့်ရှင်းမှုဒါ prepare လုပ်တဲ့အခါမှာအညစ်အကြေးဘာညာမပါအောင်လုပ်ထိချင်းရပြီးပြင်ပနေတော့ဝင်လာမယ်ပြင်ပရှိတဲ့ mic drive တွေဟိုဖုန်တွေပေါ့အစားတရားပဲဒါမျိုးတွေ contamination မရှိဘူးဆိုလို့ရှိရင်ဒီလိုမျိုး sys တွေကိုကိုယ်ပဲပြနေဒီစာမြင်ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ irony mount နဲ့ရှင်ပြီးတော့ခုနက word mount နဲ့ရှင်းပြထားတာဖြစ်ပါတယ်แล้วဒီมาဆိုရင်ကျွန်တော်တို့ iron mount မှာဒါကကြတော့ခုနကပြောရင် enemy bar တွေရပြီ enemy bar ကိုလိုက်ပေါ့နော် enemy bar ကိုလိုက် sys ကိုအထဲမှာသူက nucleus ရှစ်လုံးလောက်ပါတယ်ဆိုပြီးတော့ပြောပြထားပါတယ်แล้วဒီมาဆိုရင် sys ရဲ့ဒါမျက်နှာအဝါလေးပေါ့နော် wall ပေါ့ကျွန်တော်တို့ကဒါကို sys ရဲ့နံရံလို့ခေါ်လိုက်တယ်ထဲမှာသူဒီ nucleus ရှစ်လုံးနဲ့နေရပေါ့နော်ဒီလိုက်ကြီးကြီးလိုက်ပါ1 2 3 4 5 6 7ပေါ့နော်အားလုံးပေါ့7လုံးတိတိရှိပါတယ်အဲ့ဒါကပါလဲဆိုလို့ရှင် enemy bar ကိုလိုက်ဆိုပြီးတော့ကျွန်တော်တို့ဒါကိုမြင်တာနဲ့တန်းပြီးတော့ပြောလို့အဲ့ဆောင်ဒီမှာမြင်နေရတာက1နဲ့မှတွေ့ရတဲ့ fact ကြီးပေါ့နော်ဒီအစီလုံးတွေပေါ့ဒီအစီလုံးတွေဒီဟိုကပေါ့တေချာတိမထားပြီးလို့ရှင်ဟိုဝါလေးလိုပါပဲဒီ sys တွေလို့ပါလို့ ਨੇ အမှတ်တမဲ့ဆိုလို့ရှင်ပေါ့နော်ဒါပေမဲ့ကိုယ့်ရဲ့ဒီမျိုးလုံးကျွမ်းကျင်မှုနဲ့အလုံးလုပ်တဲ့ဒီ skill နဲ့ဟိုဖြစ်သွားပြီဆိုလက်တော့သွားပြီဆိုလို့ရှင်เนาะဒါ fact မှမြင်တာနဲ့အော်ဒါရက်စီတွေဘာမှမဟုတ်ဘူး sys နဲ့ဘာမှနိုင်ဘူးပေါ့နော် okay အဲ့ဒါမျိုးလေးရှိရပါတယ်ဒါဆက်မနေပြီးတော့ဟိုဒါမှားမှာဆိုတဲ့အတွက်ကြောင့်မလို့ဒီလိုမှားတတ်တဲ့ပုံစံနဲ့တော့ဒါပေါ်ပြထားတာဖြစ်ပါတယ်ဒါရဖက်တီဖြစ်ပါတယ်ကောလွန်ဒါဖက်တီပဲเนาะဒီမှာအကြီးသေးတာနည်းနည်းလေးတော့ကွာမယ်ဒါကြီးကြည့်လိုက်တာနေဆမ်းဘာမှအထင်းထဲမှာ content မရှိဘူးပေါ့နော်အထင်းထဲမှာဘာမှပါဝင်ပစ္စည်းမရှိဘဲနဲ့ဒီလိုမျိုးအလုံးနေတာလေးဖြစ်တယ်အလုံးတွေကလုံးနဲ့လုံးကြည့်လိုက်ပါအောင်ကြည့်လိုက်တီးလိုက်နေဒီပုံစံတွေပဲပေါ့နော်ဒီရဲပါဝင်နေဆမ်းတို့ဒီဟွာနဲ့မတူပါဘူးစစ်စစ်ရဲ့အနေထားနဲ့မတူပါဘူးဆိုတာတွေကဖက်တီဖြစ်ပါတယ်အဲ့တော့ကျတော့ RBC ပေါ့နော် RBC ကတော့ကျွန်မခဏခဏပြရတယ်နောက်တစ်ခုက C တုံးကလည်းပဲ urine တုံးကလည်းပဲဒီစာပြောခဲ့ရပေါ့နော် RBC အနေထားလေးကိုဒီလုံးဝ Microsoft မှာဒီစာမြင်ရတဲ့အနေထားနဲ့တကွာလက်တွေ့ပို့ချခဲ့ပြီးဖြစ်ပါတယ်ဆိုတော့ RBC ကတော့ကျတဲ့နန်းသနန်းသားအနေနဲ့မှားနိုင်ကြတော့မရှိဘူးဖြစ်ပါတယ်နော် RBC ကကျွန်တော်ကပေါ့အပြင်ဆိုလို့ရှိရင်ကျတော့အလွိုင်းအလုံးလုံးလေးပဲဆိုရင်တကွာနှစ်ထပ်ရှိတဲ့ပုံစံလေးပေါ့နော်ဒီစာကြည့်လို့ရှိရင်တကွာအထက်နှစ်ထပ်ဟုတ်တယ်မျိုးလေးရှိတာဒါကပါလဲဆိုရင် RBC ရဲ့အနေထားပေါ့နော် RBC ကတော့တကယ်တော့ကျမတို့ကကြည့်ရလို့ရှိရင် donut ဟိုဟာလေးလိုပဲပေါ့နော် donut နမုံလန့်ကောက်တို့ donut တို့အဲ့လိုမုံမျိုးလေးလိုပဲသူကဝိုင်းဝိုင်းလုံးလုံးလေးနဲ့အလင်းမှာအချိုင်လေးရှိတယ်ပေါ့နော်နောက်တစ်ခါကျတော့ passive ပေါ့နော်ဒါကခုနကတော့ microscope အောက်မှာမြင်ရတဲ့အနေထားဗီဒီယိုမှာလည်းပဲမြင်မိတာဖြစ်မှာပါ။သူကကျတော့ခုနကတော့ RBC ရဲ့ progress size ကြီးရယ်ပြီးတော့သူ့ရဲ့ညနေပြင်ကကျတော့အပေါက်ပေါက်လေးပုံစံမျိုးလေးရှိတယ်။ RBC ပုံစံမျိုးချောချောလေးတော့မဟုတ်ဘူးပေါ့နော်။ဆိုတော့ရှင်းကြည့်လိုက်လို့ရှင်တော့သိတာပါ။ဆိုတော့ဒါဒီ passive WBC ပေါ့နော်သွေးပြေဦးလေးဖြစ်ပါတယ်။ဒါကျတော့ جماعه recall လုပ်နိုင်အောင်လို့အရင်အားကြီးကိုပါဝင်နေပါတယ်။နောက်တစ်ခါကျ starch ပေါ့ starch တရားလေးပဲတခါလေးကြားလို့ရှိရင်ဒါ1နဲ့မှာပါလာတတ်တယ်ဒါရုံမြင်လိုက်တာလေကျမတို့ဒီဒါယောဂရှာဖွေရတဲ့ဟာမျိုးမဟုတ်ဘူးသူကတော့1နဲ့မှာပါလာတဲ့အနေထားတစ်ခုဖြစ်တယ်ပေါ့နော်အဲဆိုရင်ဟာကျမတို့သင်္ကန်းနိုင်တည်ရမှာပေါ့နော်ဒါပေမဲ့သိညာသွားလို့ရှိရင်တော့ဒီ starch နဲ့ပတ်သက်တဲ့ခနာကူမဒီချီညက်အားမကောင်းတဲ့အနေထားပေါ့နော် starch ဆိုတာတကယ်တော့ဒီကျမတို့အစားအသောက်တွေမှာပါတဲ့ကစည်ဓာတ်ပဲပေါ့နော်ဆိုတော့တကယ်လို့များသိပြီးတော့ဒါလေးကြီးပဲတစ်မျက်လုံးအများကြီးတွေ့နေရပြီဆိုလို့ရှိရင်တော့ဒါဟာကျမတို့ဒီ starch ကိုချီညက်ချေဖို့အတွက်ကိုဒါခန္ဓာကိုယ်ကနေမတက်နိုင်တဲ့ယောဂါလို့ဒါကျွန်တော်အကျဉ်းများပြီးသတ်မှတ်လို့ရတာပေါ့နော်အဲ့တော့အသိများရဲဆိုရင်ကျွန်တော်တို့ကဖော်ပြပေးရမှာနော် starch တွေအများကြီးတွေ့နေရဆိုတဲ့အကြောင်းကိုဖော်ပြပေးရမှာဖြစ်ပါတယ်ဒါရီကကျွန်တော် starch တွေဖြစ်ပါတယ် starch ရဲ့ size တွေကအစုံပါပဲအဲ့လိုမျိုးအလုံးဟိုပုံစံမျိုးလေးရှိရပေါ့နော်ခုနကပြခဲ့တဲ့ဒီလိုမျိုးပုံစံလေးရှိတယ်ဒါပေမဲ့သူကနည်းနည်းသိတာဒါနည်းနည်းလေး refresh time ဖြစ်တယ်ဆိုလိုတာကနည်းနည်းလေးပြောင်ပြောင်လည်လည်လေးဖြစ်နေရပေါ့နော် starch တွေရဲ့သဘောတဘာဝါဒါဒီမှာတော့ပို့ပြီးတော့ထင်ရှားရပေါ့အဲ့တော့ဒီမှာတော့ကျွန်တော်တို့ခုနကပြောခဲ့တဲ့ဒီ enemy bar histolytica ရဲ့ပုံလေးပေါ့နော်ဒါတွေသိညာဝိုင်းလို့ဆိုတော့ဒါ amebiasis ယောဂါပေါ့နော်ဒါ1ယောဂါလို့ကျွန်တော်တို့ကသတ်မှတ်ပါတယ်အဲ့တော့ဒီမှာမြင်နေရတဲ့အတိုင်းပါပဲလုံအောင်စီရင်နေဟိုတိတာတယ်ပေါ့နော်ဒါလေးကလုံအောင်ဟို artifact နဲ့လည်းမတူဘူးဒေသာယောဂဖြစ်စီရဲ့ sys လေးဖြစ်တဲ့အပြင်ကိုအများကြီးတို့လိုအပြုံလိုက်ခဲလိုက်ကိုတွေ့နေရတယ်ပေါ့နော်ဒါဆိုလို့ရှင်တော့
ဒါမမနိုင်ဘူးအန်တမီဘာဟစ်စတိုလိုဒီကကြောင့်ဖြစ်တဲ့အမီဘီယေးစစ်ယောဂါဆိုတာဆရာမတို့တန်ပြီးတော့ပြောလို့ရပါတယ်အဲ့တော့အန်တမီဘာဟစ်စတိုလိုဒီကအာဘောဆင်းအင်ဒစ်စတိုးဆိုရဲဆိုလို့ရှိရင်ကိုပဲဖြစ်ပြီပေါ့ဒါကဒါလုတ်ဖြစ်ပြီပေါ့နော်ဒါရင်လို့စလုပ်လို့ရပြီပေါ့ဒါတော့ကျွန်တော်မြင်ရပူပိုးတွေပေါ့နော်ဒါတွေကအာတခါလေးကြားလို့ရှိရင်ဒါ RBC လို့လို့ပေါ့နော်မားတက်တယ်အဲဒါပေမဲ့လည်းပဲသူ့ရဲ့ဒီဟိုမှုဘွားကကြတော့သူအစစ်အစစ်လေးနဲ့သူဟိုပောက်သွားတာလားအစစ်အစစ်လေးနဲ့သူကြီးထွားသွားတယ်ဒီထားလေးဆိုခါကြတော့အဲဒီလိုမျိုးအလုံးလေးနဲ့ဟိုဟာပေါ့အသေးကြီးလေးတွေတွဲတွဲတွဲရက်ကြီးဟိုပေါင်းပြီးတော့ခါကြတော့တွေ့တွေ့ရတဲ့အနေထားလေးရှိရတဲ့ကြောင့်မို့ဒီလိုမျိုးမျက်လုံးနဲ့ဒါကြီးတဲ့ကြီးဘူးတဲ့လူဆိုလို့ရှင်တော့ဒါဒီစားလေးဒါ identify လုပ်နိုင်မှာဖြစ်ပါတယ်ဒီမှာဆိုလို့ရှင်တော့ဒီလိုလုံးဆိုလို့ရှင်တော့လုံးလဲဆိုလို့ရှင်တော့ RBC လို့ပါလို့ပေါ့နော်ဒါပေမဲ့သူ RBC လိုမျိုးလုံးဝချောမွေ့တဲ့အနေထားမျိုးလေးလည်းမရှိဘူး RBC ဆိုရင်ဆရာမခုနပြောလို့သူကဒိုနတ်ကွင်းတို့မဟုတ်လောက်ကောက်ကွင်းလို့လို့မျိုးသူကအကွင်းဟွာပေါ့လေတဲမှာအကွင်းတကွင်းရှိတဲ့ပုံစံမျိုးပေါ့နော်အချိန်လေးရှိတယ်သူကကြတော့လုံးပုံစံမရှိဘူးဟိုဟာပေါ့အလုံးလိုက်ကလေးဆိုပေမဲ့လည်းပဲသူကလုံးဝကိုလုံးဝတိပနေတဲ့အနေထားမျိုးမဟုတ်တဲ့အပြင်ဟိုလိုမျိုးအကြီးသေးလေးတွေ့ရတဲ့အပြင်ကိုနောက်တစ်ခါကျဒီလိုမျိုးထူကြတာကကျတော့သူ့ရဲ့ဒီအစ်စ်လေးပေါ့နော်ဒီအလုံးလေးရဲ့ဒီအသေးလိုပါပေါ့အကြီးသေးလုံးရဲ့သူအစ်စ်လိုက်ကလေးသူကကြီးထွားတဲ့ပုံစံလေးကိုလည်းပဲဒီမှာမြင်ရမှာဖြစ်ပါတယ်ဒါဆိုလို့ရှင်ကျွန်တော်ဝမ်းနဲ့မှာပါဝင်တဲ့ကန်နေဒါမိုးပိုးတွေလို့ပြောလို့ရပါတယ်တွေ့ရတာတော့အသေးပြောမများတတ်ဘူးဆိုပေမဲ့တွေ့မယ်ဆိုလို့ရှင်လည်းသတိထားနိုင်အောင်ဖြစ်ပါတယ်ဘာလို့လဲဆိုတော့ပို့ပို့နောက်တစ်မျိုးဖြစ်တဲ့ yeast ပေါ့နော်သူကလည်းပဲတိတာတယ်အဲဒါဆိုလို့ရှိရင်လည်းအဲ့လိုအလုံးတွဲလုံးတွဲလေးကြီးမှာကြီးလိုက်လို့ရှိရင်မှာနှလုံးတွဲလေးရှိတယ်ဒီမှာတော့တစ်လုံးလေးပေါ့နော်ဒီမှာဆိုလေးလုံးဝင်ငါးလုံးတွဲလေးရှိတယ်ဒီမှာဆိုလို့ရှိရင်အတန်းလိုက်လေးလည်းပဲရှိတယ်ဒီဘာဘာမှာဆိုလို့ရှိရင်လူချင်းပုံစံမျိုးလေးတွေပဲရှိတယ်ဒါကဘာလဲဆိုရင်ဆရာမတို့ yeast ပို့ဖြစ်ပါတယ်ပို့ပို့လေးဖြစ်ပါတယ်ဒါလေးမြင်တယ်ဆိုလို့ရှိရင်လည်းပဲဒါမရှားဘူးပေါ့နော်ဒါမျိုးလေးလည်းဆရာမဝမ်းထဲမှာတွေ့တဲ့အတွက်ကြောင့်မလို့သိထားစေချင်ပါတယ်အဲ့ဆရာမတို့ဟုတ်ပြီယောဂါတွေကြီးခဲ့ပြီဆိုလို့ရှိရင်ပြင်မကနေအမိုက်ကြီးဝင်လာတဲ့ဟာလေးပဲဆရာမတို့ identify လုပ်နိုင်ရမယ်ပေါ့နော်အဲ့တော့ဒီမှာကြီးတာနေဆရာမတို့ဒီ vegetable cells တွေပေါ့ဒီကတော့အစားအသောက်တရားနေပြီဆရာမတို့ပါလာတဲ့ဟာတွေ vegetable cells တွေမြင်ရမယ်ဒါတွေကဘာပြောမလဲဆိုရင် confuse with the handmade eggs တွေဆိုတော့ဒါကဘာလဲဆိုရင်တန်ခေါင်းတွေရဲ့ဒီ eggs တွေနေမှာတက်တယ်ဆိုရင်ဒီထားလေးဖြစ်ပါတယ်ဒါတွေက vegetable cells တွေဖြစ်ပါတယ်ဆရာမတို့နာမည်တက်လိုက်တာ vegetable cells တွေခေါ်လိုက်တယ်တကယ်တော့ဒါတွေကဘာလဲဆိုရင်အပင်ရဲ့ကျွန်တော်အစားအသောက်တွေကနေပါလာတယ်ဒီအစားအသောက်တွေဟိုဟာတွေဖြစ်တယ်ပေါ့နော်ဒီအကျဉ်းချံတွေ left over ဖြစ်တယ်ဆိုတော့သိထားကြည့်ကြပါအဲ့တော့ဒီမှာမြင်နေရတဲ့အနေထားလည်းပဲဆရာမတို့ plant material ဖြစ်တယ်အရွတ်တကြီးလာလို့ရှင်တော့ကျွန်တော်တို့ဒါ6ကြီးပဲအဟိုဟာကြီးပဲလို့ထင်ရဆိုရင်မဲ့တန်ဦးတွေလို့ထင်ရဆိုရင်တကယ်တော့ဒါသည်ဒါသူရဲ့ plant material တွေဖြစ်ပါတယ်ဒါယောဂမဟုတ်ပါဘူးเนาะဆိုတော့ဒါမျိုးလေးတွေလည်းမားတက်တယ်ဆိုတဲ့အကြောင်းလေးကိုလည်းဆရာမထပ်ပြီးတော့ဒါထည့်ပြီးတော့ပုံလေးနဲ့တကွာဒါမှတ်မိအောင်ပြပြဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်တို့ဒီဟွာပေါ့ပို့ဘီးပိုလန်ပေါ့နော်။တကယ်တမ်းဟွာမှာပါတဲ့အဲစတူးထဲမှာပါဝင်တဲ့ဒီပစ္စည်းမဟုတ်ဘဲနဲ့ဒါတခြားသောကျွန်တော်တို့စစ်စေးရံမလို့တဲ့ပစ္စည်းတွေပေါ့။သို့တော်ညာလည်းပဲကျွန်တော်တို့ဒီကောင်လေးဆိုလို့ရှိရင်တန်ဥတွေနဲ့ဒါလေးကြိုက်မှားတတ်တယ်။ Fragrance လို့ခေါ်တယ်ကျွန်တော်တို့တန်ဥတွေရှိရပေါ့နော်။အဲ့တန်ဥလေးကအဲ့လိုပဲသူကအဲ့လိုထိတ်တစ်ဖက်တစ်ဖက်စီမှာသူကအဖောင်းဖောင်းလေးရှိရပေါ့နော်။ဒါပေမဲ့ကြည့်လိုက်လို့ရှိရင်တော့တိတာပါ။ဒီကောင်လေးကကျတော့ကျွန်တော်တို့အဖောင်းကကျတော့သူ့ရဲ့ဒီပါအလောက်ကြီးဖူဖောင်းပြီးတော့ကြီးညာမျိုးမရှိဘောနော်ခက်သေးသေးလေးပဲဘောနော်ဆိုတော့ဒါမျိုးလေးဆရာမတို့ကမားနိုင်တဲ့အတွက်ကြောင့်မလို့မမားရလीအောင်ဒါမျိုးလုံးနဲ့မှတော့ချက်ထားဖို့လိုတယ်ဘောလीဒါတို့ကကျတော့ဆရာမ mic tag ပါဒါကကျတော့ဆရာမတို့ဒီဟွာရေးကြွက်ကြွက်ဟွာရေးဥဘောနော်ဆရာမတို့ဒီစာနေတဲ့တန်ကောင်းလေးရဲ့ဒါလောက်ဥလေးမဟုတ်ပါဘောနော်ဒါလေးကြီးလည်းမားတတ်တဲ့အတွက်ကြောင့်မလို့ထည့်သွင်းပြီးတော့ပြောထားတာပါအဲ့တော့ကျွန်တော်တို့ cholesterol crystal ပေါ့နော်ဒါကကျတော့ကျွန်တော်တို့တကယ်တမ်းမှာဒီသွေးထဲမှာရှိတဲ့သွေးဖြူဥရိယာတစ်ဆင့်ပြောင်းလဲပြီးတော့ဖြစ်ပေါ်လာတဲ့အနေအထားတို့ဖြစ်တဲ့အတွက်ကြောင့်မလို့ဒါ6ကော4 crystal ပေါ့နော်နာမည်ရပြီသူကပုံဆောင်ခဲလေးပေါ့6ကော4 crystal ဆိုတော့ကျွန်တော်တို့ဒီ word mark ပါဆိုလို့ရှိရင်ဘာမှဆေးဆိုးထားတာမလုပ်ဘဲနဲ့ဒီတိုင်း microscope အောက်မှာ cover slip နဲ့အုပ်ပြီးကြည့်မယ်ဆိုတော့ဒါလေးတွေတခါလေးကြာရင်ပါလာတတ်တယ်တော့ဒါရရပါလဲဆိုရင်ကျွန်တော်တို့တန်ဦးတန်ကောင်နောက်အကောင်နေမဟုတ်ပါဘူးเนาะဒါသူရဲ့တွေ့ရရပြောင်းလဲမှုဖြစ်စဉ်တွေဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ plant cell တွေပါဒါဒီဟိုခုနကပြောတဲ့ vegetative cells ဒီပုံစံမျိုးပါပဲเนาะပုံစံတွေကခက်ဆင်ဆင်ပါပဲကြည့်လိုက်လို့ရှင်တော့လုံးဝမပြီးတော့ခါကြောက်တဲ့မှာကျွန်တော်တို့ nucleus တွေလို့ပါလို့လို့ဖြစ်နေရပေါ့เนาะတကယ်တော့မဟုတ်ပါဘူးဒါတွေကကျွန်တော်တို့ contamination artifact တွေပေါ့เนาะရှင်တို့ရောမှာပစ္စည်းတွေဖြစ်ကြပါတယ်နောက်တစ်ခုကကျွန်တော်တို့ pollen grain တွေပါအဲ့တော့ဒီမှာဆိုဒါလေးကဆိုလို့ရှင်ရှေ့တုန်းကဒါကျွန်တော်ပြောရတဲ့အထက်မှာလည်းပါပြီးသားပြီပေါ့နော်ဒီပန်းပွင့်ရဲ့ဒီလိုအတွန်တွန်လေးဒီလိုပုံစံမျိုးရှိတယ်။သို့တော်ညာလည်းပဲဒါလေးပါလေ Ascaris ကိုဟွာပေါ့လေတန်ဦးလိုကောင်ပြောရတယ်ခါလေးချလို့ရှင်မှားတတ်တယ်ပေါ့။သို့တော်ညာလည်းတခြားချလို့ရှင်တိတာပါတယ်။ဒီလိုအတွန်တွန်ရှိတော့ညာလည်းပဲဒါလေးရအောင်ပါဖြစ်။နောက်တစ်ခါကျတော့ဒီမှာဆိုရင်ကျွန်တော်တို့ကဒီဘက်
ဒီတန်အုပ်ရဲ့ဒီပတ်ပတ်လေးပေါ့နော်ကာထားတဲ့ဒီ six wall လေးပါဆိုလို့ရှိရင်မ radius striation လို့ခေါ်တယ်ဆိုတော့အစင်းလေးပေါ့နော်လိုကန့်လန့်ရဲ့အစင်းလေးကန့်လန့်မြတ်အစင်းကန့်လန့်မြတ်အစင်းကန့်လန့်မြတ်အစင်းလေးရပတ်ပတ်လေးရှိနေပေါ့နော်သို့တော်ညာလေးဒါဒီအဲ့လိုကန့်လန့်မြတ်ရှိရင်ကျမတို့ဒီတန်ကောင်တွေရဲ့အနေထားမဟုတ်ပါဘူးသူတို့ဒီဒီစားကြည့်လို့ရှိရင်ဒါတွေက Poland grains တွေပေါ့နော်ဒီအပင်တွေကနေပြီးတော့အပင်တွေရဲ့ဒါပစ္စည်းတွေရဲ့ပစ္စည်းဖြစ်တဲ့ဒါကြောင့်မလို့ဒါဟိုပါပေါ့လေတန်ကောင်မဟုတ်ဘူးဆိုတဲ့အကြောင်းလေးကိုတနင်္သာရီဆမနေနေတာဟိုပါဖြစ်အောင်ပေါ့နော်ရှင်တို့ရုံမဖြစ်စရာလေးတို့ဒီမှာဖည့်သွင်းပြီးတော့ဖော်ပြထားပါတယ်နောက်တစ်ခါကျဆမတို့ဒီဟိုပါဘာမှမသိရတာပေါ့နော်အန်နုံဆိုရဘာမှမသိရဘာမှန်ကိုမသိဘူးအဲ့လိုမျိုး sis လည်းမဟုတ်ဘူးထဲထဲမှာကျမတို့ဘာမှ nucleus လည်းမရှိဘူးရှင်တို့ရှင်တော့ဝိုင်းဝိုင်းလုံးလုံးလေးပဲဆိုတော့ဒါမျိုးလည်းပဲအများကြီးရှိတော့ခါကျတော့ဒါဘာကြီးလဲဆိုပြီးသွားပြီးတော့ကျမတို့ကဒီအာယုံဆိုင်ပြီးတော့ဟိုပါဖြစ်နေမှာဆိုလို့ပါဒီလိုကျမတို့ရှာဖွေနေတဲ့ဒီဟိုပါရီရဲ့တန်ကောင်ကြီးရဲ့နေသားကဒါမျိုးမဟုတ်ပါဘူးနောက်ကျတော့ဒါကဖန်ဂက်စ်ပိုးပေါ့နော်ဒါကျတော့တိစာကြည့်လို့ရှိရင်တော့မြင်နိုင်တယ်ပေါ့ဒါကတော့ဝက်မောက်ပေါ့စိုးစေးမစိုးထားဘူးဖန်ဂက်စ်ပိုးဆိုတာကတော့ဒါမိုးပေါ့နော်မိုးရဲ့ဒီဟိုပါပေါ့နော်ကျွေးလွင့်ပြီးတော့ကျလာတဲ့စပိုးတွေပေါ့နော်ဆိုတော့ဒါမျိုးတွေဆိုလို့ရှိရင်လည်းကျမတို့တခါတိစာလို့ရှိရင်ဟိုပါမှားတတ်တယ်ပေါ့နော်ဒီစတူးထဲမှာပါတဲ့ကျမတို့ရှာနေတဲ့ ovary system နဲ့မားတတ်ပါတယ်ဒါတွေက fungus တွေဒီမှုပိုးတွေရဲ့ဝါတွေပါနော် spore တွေဖြစ်ပါတယ်အဲ့ကျွန်မစစ်စစ်ရှင်းထုတ်မယ်ဆိုရင်ဘယ်လိုထုတ်မှာလဲဆိုပြီးတော့ဒါမိကိုမေးစရာရှိလာပြီအဲ့ဒီမှာဆိုရင်ဒါကစေးယုံတေယုံရဲ့ဒီစစ်စစ်ဖြေထုတ်တဲ့ format လေးကိုကျွန်မယူပြီးတော့ကကြာတော့တင်နန်းသားတွေနမူနာပြတာပါအဲ့ဒီမှာဆိုရင် stool routine examination ဆိုပြီးရေးထားရပေါ့နော်ပုံမှာကျွန်မလူနာရဲ့နာမည်တို့အသက်တို့ပြီးတော့ကကြာတော့သူ့ဘယ်လိုစစ်စစ်ခိုင်းတာလဲဆို referring doctor ရဲ့နာမည်တွေပါမယ်နောက်တစ်ခါကကြာတော့ဒီ sample collection date ကပင်နေလေတခါပင်နေ report လုပ်တာလဲပါဒါဟိုဖြစ်ထားရပေါ့နော်ဆိုတော့ sample collection လုပ်တဲ့နေ့ကလည်း6ရက်နေ့ပဲ report လုပ်တဲ့ရက်ကလည်း6ရက်နေ့ပဲဆိုတာလေးဥသာသိထားပြီးပါဆိုတော့ကျမတို့ဒီလိုဖြေမျိုးတွေဆိုလို့ရှိရင်အချက်ချင်းနိုင်ငံထောက်ပြီးပါဒီအတိုင်းပဲကျမတို့1ဆိုတဲ့ကိစ္စဒါဒီကြာလာလေးပို့ပြီးတော့အနံ့နေနေပြီးတော့ဒီဟိုပါပေါ့လေဆိုးရွားပြီးတော့ဒီနောက်ဆက်တွဲဒီဒီဟိုပါညစ်ပေတဲ့အနေအထားမျိုးတွေဖြစ်နိုင်တဲ့အတွက်ကြောင့်မလို့လာပြီးပြီးချင်းမှာကျွန်တော်တို့တန်းပြီးတော့ stool examination လုပ်ပြီးဖို့အတွက်လိုပါတယ်နောက်တစ်ခါကျတော့ဒီမှာသူ့ရဲ့ microscopic examination ပေါ့နော်မျက်လုံးနဲ့မြင်ရတဲ့အခါမှာကျွန်တော်တို့ဒီဟိုပေါ့စစ်ဆေးရမယ့်အပိုင်းလေးအကုန်လုံးဒီမှာခုတစ်ခုချင်းချရေးသွားတယ်ပေါ့အဲ့တော့ result ကပါလေနောက်တစ်ခါကျတော့ကျွန်တော်တို့ reference interval ဆိုပြီးပုံမှန်တိုင်းရှိရမယ့်အနေအထားလေးပေါ့နော်ရှိရကကျွန်မဒါပို့ချခဲ့တဲ့အနေအထားလေးတိုင်းပဲအဲ့တော့ဒီမှာ reference interval ဆိုပြီးရေးထားရပေါ့နော် color အားဖြင့်တော့သူကတော့ပုံမှန်အားဖြင့်ဘာရောက်ရှိရမယ်လို့မြည်ထားဘူးနောက်တစ်ခါကျ consistency အားဖြင့်ပုံမှန်ဆိုလို့ရှိရင် well form ပါเนาะပုံမှန်အတိုင်းဖြေရမယ်နောက်တစ်ခါကျတော့ကျမတို့ဒီမှာဆိုလို့ရှိရင်စလုံးကတော့တီးနေရပေါ့เนาะအဲ့တော့ဟိုပါဆိုလို့ရှိရင် reaction အားဖြင့်ဘယ်လောက်ရှိရမလဲဆိုတော့ရေးထားရပေါ့เนาะတကယ်တော့ကျမတို့ဒီ reaction အားဖြင့် pH အားဖြင့်တိုင်ဖို့ရတဲ့အတွက်ကိုကြာတော့ကျမ routine examination မှာတော့အဆင်ပြေခြင်းမပြေမယ်ဒါကြောင့်ကျမတို့ဒီ reaction နဲ့ pH ကိုကြာတော့ချန်ခဲ့မယ်ပေါ့နောက်တစ်ခါကျတော့ကျမတို့တခြားတော့ဒီဆိုးဆီးနဲ့ပတ်သက်ပြီးတော့ဘယ်လိုတွေ့လဲဆိုတာရေးထားတယ်နောက်တစ်ခါကျတော့ mucus ပေါ့အချီချွဲပြီးပါလာမပါလာရေးမယ်နောက်တစ်ခါကျတော့သွေးပါလာမပါလာရေးမယ်ပေါ့နော်ဒါကတော့ဆိုတော့မျက်လုံးနဲ့မြင်ရတဲ့ဘိုင်းပေါ့နော် microscope မှာမြင်ရတဲ့ဘိုင်းမဟုတ်သေးဘူးပြီးတော့ခါကျတော့ microscopic examination ကျတော့မှဒီမှာသူက pass နောက်တစ်ခါကျတော့ epithelial cell တွေကျွန်တော်တို့ကိုစစ်ဆေးတဲ့ RBC တို့ over ဒါတွေအကုန်လုံးကိုဒီမှာရေးမယ်ပေါ့နော် reference interval ရပြီဒါတွေက high power phase ဆိုပြီးခါကျတော့ microscope အမြင့်နဲ့ပေါ့ power အမြင့်နဲ့ကျွန်တော်တို့ဆက်ကြည့်မယ်ဆိုရင်ဘယ်လောက်ပါလဲဆိုတဲ့အနေအထားလေးပေါ့နော်ဒီမှာဆိုလို့ရှိရင် 1 to 2 လောက်ပဲပါတယ်။နောက်တစ်ခါ epithelial cell လည်းတိတ်ပြီးတော့မရှိ 1 to 2လောက်ပဲရှိရပေါ့။နောက်တစ်ခါက RBC ပေါ့နော်။တကယ်တော့သွေးထဲမှာပုံမှန်တိုင်းဆိုမရှိရဘူး။ဒီမှာလည်းဆစ်ဆီးရဲ့အခါမှာသူမှာ RBC မရှိဘူးပေါ့။နောက်တစ်ခါက over ပေါ့နော်။အဲ့ဒါမျိုးကြီးလည်းမရှိဘူး။တန်ဥတွေပါညာရဲတဲ့တကယ်မှမရှိဘူးဆိုပြီးတော့ရေးထားရပေါ့။အဲ့ဒီမှာဆိုရင်ကျမတို့ stool examination တစ်ခုကိုလုပ်တဲ့စေးရုံတရားကရပိုဖော်မတ်လေးကိုဒါဆက်မထုတ်ပြထားရပေါ့အဓိကကတော့ reporting လုပ်တဲ့အခါမှာဘယ်လိုလုပ်လဲဆိုတာကိုမျက်လုံးထဲမှာမြင်အောင်စေဖို့အတွက်ဖြစ်ပါတယ်ဆိုတော့ဒီမှာဆိုလို့ရှိရင် microscopic examination လို့ခေါ်တယ်မျက်လုံးနဲ့မြင်တဲ့အချိန်မှာကျွန်တော်တို့စမ်းသပ်စစ်ဆေးရဲ့အနေအထားရေနောက်တစ်ခါကျတော့ microscopic examination ရေကိုတစ်ခုကိုကျွန်မဒီမှာပြောပြထားရပေါ့နော်အဲ့ microscopic examination မှာအရင်ဆုံးက color consistency နောက်တစ်ခါကျတော့ဒီကျွန်တော်တို့ဟို physical မှာဆိုလို့ရှိရင်လည်း method ပေါ့နော်ဘာဒီကိုယ်ရဲ့လုပ်တဲ့ဒီ method ကိုကျွန်တော်တို့ထည့်ပြီးတော့ရေးဒီမှာဆိုလို့ရှိရင်တော့ကျမတို့ကဒီ acidic pH ကဒီဆိုတာကိုကြီးနိုင်မှုအတွက်ကိုသူက pH ဘာ table မှာစစ်ဆေးထားတာကိုတွေ့ရတယ်ပေါ့နော်နောက်တစ်ခါကျတော့ကျမတို့အကြည့်ချွဲတွေပါလာမပါလားကြည့်ရယ်နောက်တစ်ခါကျတော့အဲသွေးပါလာမပါလားကြည့်ရယ်ပေါ့ဆိုတော့ခါကျတော့ဒါတွေရာဆိုလို့ရှိရင်ပုံမှန်တိုင်း
ကျွေးစားမိကျတူမှာလုံတဲ့လုံထိုက်တဲ့ဟာတွေအကုန်လုံးပြင်ပပြင်ပတယ်မစစ်သေးရှင်အကုန်လုံးစစ်သေးထားတာကိုတွေ့ရတယ်နောက်တစ်ခါကျတော့ကျွန်မပုံမှန်တဲ့ reference interval ပေါ့နော်ဒါကတော့ normal interval လို့ပဲခေါ်မလားပေါ့နော်ကျွန်မတို့ပုံမှန်အားဖြင့်ရှင်းရမယ့်အနေအထားတစ်ခုဆိုတော့ဒီမှာရှင်တွဲပြီးတော့ကြည့်လို့ရအောင်ပြောထားတယ်ဒီမှာဟို color တော့မပြောဘူးဒါပေမဲ့ပါစေ consistency တော့ပြောထားတယ် consistency ကတော့ one form ဖြစ်လားဆိုတော့ဒီဘက်ပြင်ပဆိုပုံမှန် reset card ဖြစ်တယ်ပေါ့နော်ဆိုလိုတာဆိုတော့ normal ပုံစံတိုင်းဝင်တယ်လို့ပြောထားတာဖြစ်တယ်နောက်တစ်ခါကျတော့ acid ပေါ့ဟိုပါပေါ့ pH ပေါ့နော် pH ကလည်းဘယ်လောက်ဆိုလို့ရှိရင် normal ဆိုတာသူကရေးထားတယ်ပြောခါကြသူစစ်စစ်တဲ့ခါမှလည်းဗျာ normal range ထဲမှာဝင်နေပေါ့နောက်တစ်ခုကကျမတို့ mucus ဆို blood တို့ရှိလားဆိုတော့ခါကြတော့မရှိဘူးဆိုတဲ့ဒါညီမတို့ပေါ်ပြထားတယ်နောက်တစ်ခါကျတော့ microscopic examination ပေါ့အဲ့မှာကျမတို့အခုပြောပြထားတယ်ပူကြထားတဲ့ဟာအကုန်လုံးသူစစ်တယ်ပေါ့နော် Pus cell, epithelial cell, RBC, ova, cyst, trophozyte ပေါ့ဇာတ်ရည်အကုန်လုံးစစ်တယ်နောက် stage ပါလားမပါလားစစ်တယ် vegetable cells တွေစစ်တယ်နောက်တစ်ခါကျတော့ fat ပါလားမပါလားကျမတို့စစ်တယ်ပေါ့နော်ဒါတခြားသော true ကြတွေ့လို့ရှိရင်ထည့်ရေးပါဆိုတော့ပြောထားတယ်ပေါ့နော်ဆိုတော့ဒါကျမတို့ပုံမှန်ပို့ချဒီပို့ချခဲ့တဲ့အတိုင်းအကုန်ပါတယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်ပုံမှန်တိုင်းရှိရမယ့်ဒီပစ္စည်းတွေကဆိုလို့ရှိရင်ကျွန်တော်ပုံမှန်နေထားတိုင်းပဲအကုန်လုံးရှိပြီးတော့ခါကြဒီမှာဆိုလို့ရှိရင် starch ပေါ့နော် starch တွေဒီထဲမှာရှိနေရလို့ရှိထားတယ်ပုံမှန်အားဖြင့်ကျမတို့က starch ကိုမရှိရဘူးဆိုပြီးတော့ reference interval မှာတော့ထည့်တယ်ပေါ့သို့တော်ညာလေးပဲအာဒီလိုမျိုး starch ပါတယ်ဆိုပြီးခါကြကျမတို့ပေါ်ပြပြီဆိုလို့ရှိရင်ဒါလေးကပြန်ကြည့်မယ်ဆိုရင်ဒါခလေးပေါ့နော်ပိုးလာတာလေးဖြစ်တဲ့အတွက်ကြောင့်မလို့ဒါဒီအဲဝမ်းသွားနေရတာပေါ့နော်ဝမ်းသွားနေရဲ့အဝမ်းရောဂါပိုးတခုကိုခံစားနေရတဲ့အတွက်ကြောင့်မို့သူရဲ့ခန္ဓာကိုယ်ထဲမှာပုံမှန်တိုင်းရှိတဲ့ဒီ starch တွေပေါ့ဒါတွေကခြေခြေအခြေညက်လို့ခြေညက်တဲ့ဆိုတဲ့အနေအထားမရှိပဲခြေဖက်လို့များတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်မို့ဝမ်းထဲမှာပါလာလို့ကျွန်တော်တို့ဒါအကြံဉာဏ်ယူစားလို့ရတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ရဲ့ဒီ one ယောဂါပိုးစစ်ဆေးရဆိုတာဒီလူတစ်ယောက်ရဲ့ဒီကျန်းမာရေးအခြေအနေအများကြီးကိုကျွန်တော်တို့ရှာဖွေစစ်ဆေးနိုင်တယ်အများကြီးကျန်းမာရေးအတွက်ယောဂါတွေကုသရညာမှာအထောက်အကူပြုရဆိုတာကိုသင်တန်းသားတွေဒါလက်တွေ့အနေနဲ့ဒါပြတာဖြစ်ပါတယ်ဆိုတော့ဒါကကျတော့မြန်မာနိုင်ငံတစ်ခုပါပေါ့နော်ဒါဒီ report တစ်ခုကိုကျွန်မနမူနာအနေနဲ့ပြောတာဖြစ်ပါတယ်။သင်တန်းသားတွေအနေနဲ့တကယ်ကျွန်မတို့လက်တွေ့ hands on training တွေဟိုသွားရတဲ့ on job training သွားရတဲ့အခါမှာဆိုလို့ရှိရင်တော့ဒီလိုပုံစံမျိုးလေးအတိုင်းကျွန်မတို့မိဘသားမိမိ format လေးချပြီးတော့ခါကြတော့အပြေထုတ်နိုင်တဲ့နေရာရှိပါတယ်နော်။ Okay. အဲ့တော့ကျွန်တော် take home message အနေနဲ့ကကပားကောင်လေးဆိုတာဒီကျွန်မရှေ့ရိုက်တွေကလည်းအကုန်လုံးပို့ချခဲ့ပြီးပြီပေါ့နော်။ကျွန်မသွေးရင်းကပားကောင်လေးရှိသလိုခန္ဓာကိုယ်အတွင်းကပားကောင်ကလေးစားရည်ထဲမှာလည်းပဲဆင်းသက်နေထိုင်ကြတဲ့အတွက်ကြောင့်မလို့စစ်ဆေးနိုင်တဲ့အနေအထားတွေများစွာရှိပါတယ်။နောက်တစ်ခါကျတော့ကျွန်မဒီထဲမှာကပားကောင်လေးကတအားကျယ်ပြန့်တဲ့ဘာသာရပ်တစ်ခုပေါ့နော်။ကပားကောင်ဗီရာဆိုတဲ့ဒီဘာသာရပ်ကလည်းတော်တော်ကျယ်ပြန့်တဲ့ဟာဖြစ်တဲ့အတွက်ကြောင့်မလို့ညီမနိုင်ငံအနေနဲ့ဒါတင်းနှန်းသားတွေအနေနဲ့လုံးဝအသိကိုသိထားမယ့်အခြေခံရှာဖွေနည်းတွေစစ်ဆေးနည်းတွေနောက်တစ်ခါကျတော့ဟိုတကယ်ကျွန်တော်တို့ကိုယ့်ရဲ့ data ကိုကိုယ့်ရဲ့နိုင်ငံကိုဒုက္ခပေးနေတဲ့ယောဂပိုးတွေပေါ့နော်သူများနိုင်ငံမှာဖြစ်ဖို့နိုင်ငံမှာတော့အများကြီးဖြစ်တယ်ဆိုရင်ဟိုယောဂတွေပေါ့ဒါတွေကိုကျွန်မဦးစားပေးပြီးတော့ပို့ချသွားပါတယ်ဆိုတော့ကျွန်မတို့ဒီရှိတဲ့နေရာတွေကတော့အများကြီးပဲယောဂပေးနိုင်တဲ့ဟာတွေကအများကြီးဆိုပေမဲ့ဒီအဓိကကျတဲ့ဟာတွေဆွေးနွေးထားကြတဲ့အတွက်ကြောင့်မလို့သူတို့ရဲ့ရှင်သန်နေထိုင်ရာနေထား life cycle ပေါ့ဟိုတည်ပြီးတော့သူတို့ရဲ့ဒီ stage တွေပေါ့နော် infective stage ဆို diagnostic stage ပေါ့ဟိုတည်ပြီးခါကြတော့ယောဂရှာဖွေစစ်ဆေးနည်းလမ်းတွေလည်းကျွန်မဒါပို့ချခဲ့ပါတယ်တွဲဖက်ပြီးတော့ဆိုတော့ဒါတွေကျွန်မတို့သိရှိနားလည်းထားဖို့လိုပါတယ်မဟုတ်ရင်ကျတော့ကျွန်မတို့လွယ်ကူလေးနဲ့စစ်ဆေးလို့ရမယ်လူနာအတွက်ကိုလည်းဒါယောဂရှာဖွေတဲ့ဒီတန်ဖိုးတစ်ခုရှိတဲ့ဟာကိုဒါလေးတော့ဒါမှမသိဘူးဆိုရင်ကျတော့ကျွန်တော်တကွဲဝန်ထမ်းအနေနဲ့ကကြတော့ဒါတွေကကိုယ့်ရဲ့ဒီ profession မပြီးသားရကြတယ်ပေါ့လေဒါကြောင့်မို့ကျွန်မလွယ်ကူတယ်လွယ်လဲလွယ်ကူတယ်ခက်ခဲမှုလည်းမရှိဘူးနောက်တစ်ခါကျတော့ပုံစံချင်းအပြင်မကြီးညင်ဘူးဆိုတော့ဒီယောဂရှာဖွေစစ်ဆေးရဲ့နည်းလမ်းတွေကိုကျွန်မရွေးချယ်ပြီးတော့ပို့ချခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီနေ့သင်ခန်းစာတော့ဒီမှာပဲပြီးပါပြီအဲ့တော့နောက်ပိုင်းဟိုအားဒီမှာဆိုရင်တော့ lecture တွေမှာဆိုလို့ရှိရင်တော့ခုနကပြောသူပဲကျွန်တော်ဒီလက်ပို့ပြီးတော့ခြေရက်နဲ့ကပန်းကောင်ပြီးတာဘာသာရက်နဲ့ပတ်သက်ပြီးတော့သင်ကြားပို့ချပေးသွားမယ်လက်တွေ့တွေပါထည့်ပြီးတော့ခါကြတော့ဆက်လက်ပြီးတော့ refresher course မှာသင်ကြားပို့ချပေးသွားပါမယ်ဆိုတဲ့အကြောင်းကိုပြောချင်တယ်ဒီနေ့သင်ခန်းစာကိုဒီမှာပဲနှီးကုန်းချုပ်ပါတယ်တနင်္ဂနွေတနင်္ဂနွေအားလုံးလွယ်ကူတဲ့ဒီယောဂရှာဖွေနည်းတွေနဲ့တကွာစနေစနေကြကြသိရှိပြီးတော့ခါကြတော့ယောဂတွေကုသရညာမှာအများကြီးထောက်ကူပြုနိုင်ကြပါသေးလို့ဆံမကပြောလင်းပါတယ်ကျေးဇူးများကြီးတင်ပါတယ်